သာသနာတော်နှစ်2552ခုနှစ်ပောဇာတက္ကရာ1380ပြည့်နှစ်ဘာကောင်လပ်ပြီချော3ရက်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလန်းကံမြင့်ကျောင်းတိုက်ဓမ္မယုံတွင်ဆင်ရင်ကျင်းပပြုလုပ်အပ်သည့်ဓမ္မတပင်အခမ်းအနားဝယ်စံကြောင်းမြို့နယ်သီရိမင်္ဂလာလန်းအမတ်ရှိပြီးဦးရဲမြင့်ဒေါ်မေတင်သာနိုင်ရဲလင်းသမီးစုလက်နိုင်နှင်းတာလီလင်းမိသားစုတို့ဤအမတ်ဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်တန်မှုတိသစ္စာနှင့်ပရမတ္ထသစ္စာတရားဒေသနာတော်တံမုတိသစ္စာနှင့်ပရမတ္ထသစ္စာတံမုတိလူရကအတိမတ်ပြုတာတံမုတိလို့ခေါ်တယ်လောကလူသားတွေကအတိမတ်ပြုထား general consensus အားလုံးကအတိမတ်ပြုထားတဲ့အရာတံမုတိအလုံးအတိမပြုတ်ထားတဲ့အရာဟာလည်းပဲမှန်ကန်တယ်တဲ့။ဘာဖြစ်လို့မှန်ကန်တော့ဆိုရင်အများသဘောတူထားတာဖြစ်လို့မှန်ကန်တယ်လို့ပဲပြောရတယ်။မှန်လားဗျ။တဘာဝအားဖြင့်မှန်ကန်လို့မှန်ကန်တယ်လို့ပြောတာမဟုတ်ဘူး။အများလက်ခံလို့မှန်တယ်လို့ပြောတဲ့အမှန်။မှန်လားဗျ။ဟုတ်ကဲ့လား။မှန်လားဗျ။အဲ့ဒါကိုတန်မှုတိသစ္စာလို့ခေါ်တယ်။တံမုတိသစ္စာတံမုတိဆိုတာအများလက်ခံထားတာအများကအတိမတ်ပြုထားလို့သစ္စာမှန်နေလောကမှာနေ့စဉ်ခေါ်ပြောဆိုနေကြတဲ့စကားလုံးတွေရှိတယ်အဲ့ဒီတံမုတိသစ္စာကိုပြောမယ်ဆိုရင်ပညာလို့ပြောနိုင်တယ်ပေါ့မှန်လားဗျာလောကမှာအမြီးပေးထားတာတွေများစွာရှိတယ်လူတွေနေတဲ့အဆောက်အအုံကိုအိမ်လို့နာမည်ပေးပြီးရဟန်းတန်ဃာတွေသရင်သုံးတဲ့အဆောက်အအုံကြတော့ကျောင်းလို့နာမည်ပေးထားတယ်အများကဒီတိုင်းပဲလက်ခံထားတယ်အများကအတိမပြုထားလို့လူတွေနေတဲ့အိမ်ကိုသွားပြီးကျောင်းလို့ခေါ်လို့မရဘူးဘုန်းကြီးတွေနေတဲ့အဆောက်အအုံကိုသွားပြီးတော့အိမ်လို့ခေါ်လို့မရဘူးမှန်ပါဗျာအဲ့ဒါလို့ခေါ်ရင်မှားတယ်လို့ပြောကြမှာပဲเนาะမှန်ပါဗျာအေးတံမှုတိဆိုတာအဲ့ဒါပြောတာလူသားတွေမှာလည်းပဲဒါကအမျိုးသားဒါကအမျိုးသမီးဘာသာစကားအားလျော်စွာပေါ့မြန်မာလူမျိုးတွေကလည်းမြန်မာလူမျိုးတွေရဲ့ဝေါ်ဟာရနဲ့အတိမတ်ပြုတ်ထားတယ်တခြားဘာသာစကားတွေကလည်းသူ့ဆိုင်ရဆိုင်ရအတိမတ်ပြုတ်ထားကြတယ်အလုံးအတိမတ်ပြုထားလို့ပြောဆိုနေတဲ့နေ့စဉ်အသုံးစွဲနေတဲ့စကားလုံးတွေဟာဒါပညာတည်းတမုဒ္ဒိသစ္စာတွေပဲတဲ့မှန်ပါဗျာမိမိပေါ်မှာကျေးဇူးရှိပြီးငယ်စဉ်တောင်ကြီးကလေးဘဝမမွေးခင်ကာလကတည်းကကိုလာလွယ်ဆယ်လာကြမှာဖွားပြုစုစောင့်ရှောက်ထားတဲ့အမျိုးသမီးကိုအမေလို့ခေါ်တယ်ဒါအလုံးကလက်ခံထားတဲ့လက်ခံထားချက်တွေပဲမှန်ပါပါဗျာလိုက်ပြီးကြည့်မယ်ဆိုလို့ရှိရင်နေ့စဉ်လူတွေဘာတွေနဲ့နေတော့ဆိုရင်ဒီပညာတွေနဲ့ပဲနေရတာပညာမရှိလို့ရှိရင်တဦးနဲ့တဦးဆက်သွယ်ပြောကြားဖို့ဆိုတာမဖြစ်နိုင်ဘူးဒီအမြင်ပညာတွေအလုံးဟာလောကလူတွေအသုံးပြုပြီးခေါ်ဝေါ်နေတဲ့အမြင်ပညာအလုံးဟာတန်မှုတိသစ္စာတွေပါတဲ့မှန်ပါပါမှန်နေတယ်ခေါ်တဲ့အတိုင်းဟုတ်တယ်လို့လက်ခံကြရတယ်ဘာဖြစ်လို့လဲအများလက်ခံထားလို့ဒါကို general consensus ခေါ် general consensus အများကသဘောတူလက်ခံထားတဲ့အရာကိုပညာလို့ပြောတာအဲ့ဒီပညာဆိုတဲ့သမုဒ္ဓိသစ္စာကိုလည်းပဲအဘိဓမ္မာခုနှစ်ကျမ်းမှာမြတ်စွာဘုရားထည့်သွင်းပြီးတော့ဟောထားဘာဖြစ်လို့ဟောတော့ဆိုပညာမပါဘဲနဲ့စကားလုံးကိုမဖြစ်ဘူးလေမှန်ပါပါဘယ်လိုမှပြောလို့မရဘူးအမြင်ပညာ
စကလုံးဝေါ်ဟာရတွေမှန်တယ်များဒါပြညတ်တွေပဲအမည်ပြညတ်တင်ပြီးတော့ဟောမှတဘာဝတရားကိုစိုက်ထိပ်ပြီးတော့သိရှိနိုင်တာဖြစ်လို့အဲ့ဒီအမည်ပြညတ်တွေဟာလဲတချို့ကပြောတဲ့အတိုင်းဟုတ်တယ်တချို့ကပြောတဲ့အတိုင်းမဟုတ်ဘူးတကယ်ရှိတာကိုခေါ်တာဖြစ်တယ်လို့တကယ်မရှိတာကိုလည်းခေါ်တာတွေရှိသေးတယ်ဘာပဲခေါ်ခေါ်အများကအတိအမှတ်ပြုထားလို့ရှင်မှန်တယ်လို့ဒီလိုသတ်မှတ်ရတယ်နော်မှန်ပါပါဗျာဒါကြောင့်မို့လို့သင်္ကေတဝစ္စနံသစ္ဆံလောကတံမုဋ္ဌိကာရဏသင်္ကေတဝါစနံလူတွေသင်္ကေတလောက်ထားတဲ့အမှတ်ပြုထားတဲ့စကလုံးမှန်သမျှဟာသစ္ဆံမှန်တယ်တဲ့ဘာဖြစ်လို့လောကတံမုဋ္ဌိကာရဏလောကလူတွေအားလုံးကနေပြီးတော့အတိအမှတ်ပြုထားလို့တဲ့မှန်ပါပါအဲ့တော့လူတွေအသိမှပြုထားလို့မှန်တယ်ဆိုတာတကယ်အမှန်တော့ဟုတ်နိုင်ပါမလားဟုတ်နိုင်ပါဖြင့်အေးအားလုံးကနေပြီးတော့အသိမှပြုထားလို့မှန်တဲ့အမှန်လို့ဒီလိုပြောရမယ်နော်မှန်ပါပါဗျာကဲဘုရားမြတ်စွာကအဘိဓမ္မာတရားကိုဟောတဲ့အခါမှာတရားဘယ်နှမျိုးထက်သွင်းဟောသလဲသို့မဟုတ်အဘိဓမ္မာမှာဟောတဲ့ဓမ္မဘယ်နှမျိုးရှိသလဲလို့အကျဉ်းအဖြစ်ပြောမယ်ဆိုရင်ပညာနဲ့ပရမတ်ဒီလိုပြောရမှာမှန်ပါဗျာပညာဆိုတဲ့စကားလုံးကပါဠိပညတ္တိဆိုတဲ့စကားလုံးကလာတယ်ပရမတ်ဆိုတာပရမတ္ထဆိုတဲ့ပါဠိစကားလုံးကလာတယ်မြန်မာလိုမပြန်မဲနဲ့ပညတ္တိကိုပညတ်လို့ဗမာတွေကခေါ်လိုက်တယ်ပရမတ္ထကိုလည်းပရမတ်လို့ခေါ်လိုက်တယ်မှန်ပါဗျာပါဠိစကားကိုပဲမြန်မာဝေါ်ဟာရအဖြစ်အသုံးပြုလိုက်တာလို့ဒီလိုပြောတာเนาะမှန်ပါပါဗျာအဲ့တော့အဘိဓမ္မာ9ကျမ်းမှာဟောတဲ့တရားဘာတွေဟောတာတုံးအချင်းချုပ်ပြောသမှာဆိုရင်ပညာနဲ့ပရမတ်ကိုအဘိဓမ္မာမှာဟောတယ်လို့ဒီလိုမှတ်ရမယ်เนาะမှန်ပါပါဗျာအဘိဓမ္မာထလို့ခေါ်တဲ့အဘိဓမ္မာ9ကျမ်းမှာဟောထားတဲ့အဓိကတရားက2မျိုးပဲတဲ့ဘာလဲလို့ဆိုရင်ပညာနဲ့ပရမတ်မှန်ပါပါအဲ့တော့ပညာဆိုတာအကြောင်းကိုပြောကြရအောင်။သမုဒ္ဓိသစ္စာလို့သတ်မှတ်ရတဲ့ပညာ။အဲ့ဒီပညာဟာအခြေခံအပြင်2မျိုးရှိတယ်။တတ္ထပညာ။အဋ္ဌပညာလို့အခြေခံအပြင်2မျိုးအရင်မှတ်ရအောင်။တတ္ထပညာဆိုတာလူတွေပြောတဲ့စကားအတန်တွေကိုသင်္ကေတလုပ်ထားတာတတ္ထပညာလို့ခေါ်တယ်။အတန်တွေကိုစလုံးနဲ့မှတ်တမ်းတင်တယ်ပေါ့အတန်ဆိုတာမြင်ရရဲ့လားမမြင်ရပါဗျာမမြင်ရဘူးသို့တော်စလုံးနဲ့မှတ်တမ်းတင်လိုက်လို့ရှင်ဒီအတန်မျိုးထပ်မရနိုင်ဘူးလားရနိုင်ပါတယ်ဗျာရနိုင်တယ်မြန်မာလူမျိုးတွေကကာယိခာဝေးနဲ့ပြီး33လုံးအတန်တွေဖလှယ်ပြီးတော့မှတ်တမ်းတင်ထားကြတာဟုတ်ကဲ့လားမှန်ပါပါဗျာအဲ့ဒီစကလုံးတန်ကိုဘသူရွရွဒီအတန်မဲထွက်တဲ့အတန်ကိုမှတ်တမ်းတင်ထားတယ်လို့ခေါ်ရတယ်။အဲ့ဒါတွေဟာတတ္ထပညာလို့ခေါ်တယ်။စကလုံးတွေဝေါ်ဟာရတွေအင်္ဂလိပ်လူမျိုးတွေအတွက်အင်္ဂလိပ်ဝေါ်ဟာရတွေအင်္ဂလိပ်စကလုံးတွေကဒါပညာပဲဒါတွေကအမှန်တရားတွေမဟုတ်ဘူးနော်။မှန်ပါဗျာ။အမှတ်သင်္ကေတပြုပြီးတော့ရေးထားတာစလုံးလေးတွေကိုဒါကြောင့်မို့လို့ပုံစံအမျိုးမျိုးနဲ့ရေးတယ်လေမှန်ပါပါဗျာဗမာတွေရေးတဲ့ကနဲ့အင်္ဂလိပ်တွေရေးတဲ့ကတူရဲ့လားမတူပါဗျာဟုတ်ကဲ့လားဗမာရေးတာတစ်မျိုးအင်္ဂလိပ်ရေးတာတစ်မျိုးသို့တော့ဖတ်လိုက်ပြီဆိုရင်တော့အတန်တူမထွက်ဘူးလားအတန်တူထွက်ပါလားထွက်တယ်ဥပမာကိုကိုဆိုတဲ့စကလုံးကိုကြည့်ပေါ့မြန်မာလိုရေးလို့ရှိရင်ကာကြီးတစ်ချောင်းငင်လုံးကြီးတင်နဲ့ရေးမယ်အင်္ဂလိပ်လိုရေးလို့ရှိရင် KO နဲ့ရေးမယ်ဟုတ်ကဲ့လားမှန်ပါပါဗျာ KO နဲ့ရေးရေးကာကြီးတစ်ချောင်းငင်လုံးကြီးတင်နဲ့ရေးရေးဖတ်တဲ့လူကကိုကိုဆိုတဲ့အတန်ပဲထွက်မှာပဲမှန်ပါပါဗျာဒါကြောင့်မို့လို့အတန်ကိုမှတ်တမ်းတင်ထားတာကတတ္ထပညာလို့ခေါ်တယ်မှန်ပါပါဗျာအဲ့ဒီတတ္ထပညာကိုဘာကြောင့်ပညာလို့ခေါ်တယ်လဲပညတ္တိဆိုတဲ့စကားလုံးကသိစေတယ်ဆိုတဲ့အဓိပ္ပာယ်ရသိစေတယ်သိစေတတ်သောကြောင့်ပညာလို့ခေါ်တယ်
ဘာကိုသိစေတာတုံးလို့ဆိုလို့ရှိရင်ဥပမာမယ်ခုနကပြောတဲ့ကိုကိုဆိုတဲ့စကလုံးတစ်ခုကိုကြည့်လိုက်လို့ရှိရင်အဲ့ဒီကိုကိုဆိုတဲ့အမည်ရှိတဲ့ပုဂ္ဂိုလ်ကိုဒီစကလုံးကခေါ်မပြဘူးလားခေါ်ပြပါတယ်ဗျာခေါ်ပြတယ်ဇပွဲလို့ဆိုပါစို့ဇပွဲလို့ဆိုတဲ့အတန်ကိုကြည့်လိုက်ရင်အဲ့ဒီအတန်ကဘာကိုခေါ်ပြနေတုံးဆိုတော့လူတွေအသုံးပြုနေတဲ့စာရေးဇပွဲပဲဖြစ်စေထမင်းစားဇပွဲပဲဖြစ်စေအဲ့ဒီဇပွဲဆိုတဲ့ပုံတရံကိုဖော်မပြဘူးလားဖော်ပြပါခင်ဗျာအရာဝတ္ထု substance ကိုဖော်ပြနေတယ်မှန်လားပါခင်ဗျာဒါကြောင့်မို့လို့ပညာလို့ခေါ်တာပညာပေတီတိပညာတိပညာပေတီတိအကောင်အထည်ကိုဖော်ပြပြီးတော့သိစေတတ်၏တဲ့ဒါကြောင့်မို့လို့ပညာတတ္တပညာဆိုတာအထေဝတ္ထုတရက်ကိုသိစေတယ်ဟုတ်ပါကြည့်လေလူတွေလည်းနာမည်အသီးသီးတွေမှဲ့ပြီးတော့ထားကြရတယ်ကိုယ်နာမည်လေးခေါ်သိတယ်နာမည်ပြောလိုက်လို့ရှိရင်သိသွားတယ်ဟောဘာကိုသိတာတော့ဆိုလူပုဂ္ဂိုလ်တရက်ကြီးတွေကိုမသိဘူးလားသိရပါရဲ့ဖြစ်အိမ်လို့ပြောလိုက်တာနဲ့ဩလူတွေနေတဲ့အဆောက်အဦဆိုတာမြင်ရအကြောင်းလို့ပြောလိုက်တာနဲ့ဘုန်းကြီးတွေနေတဲ့အဆောက်အဦပန်းလို့မြင်တာနဲ့အယောင်မျိုးစုံရှိပြီးတော့သစ်ပင်ကပွင့်တဲ့အရာဆိုတာမြင်ရတယ်ဟုတ်ကဲ့လားမှန်ပါပါဗျာဒီဝဟရလေးတွေကစကလုံးလေးတွေကဆိုင်ရာဆိုင်ရာဒရက်ကိုဖော်ပြနေကြတယ်တိအောင်လုပ်ကြတယ်ဒါကြောင့်မို့လို့ပညာတိပညာလို့ခေါ်တယ်မှန်ပါပါဗျာဒါကတတ္တပညာမှန်ပါပါဗျာလူတွေရဲ့အတန်ကိုမှတ်တမ်းတင်ထားတဲ့တတ္တပညာတဲ့နောက်တစ်ခုကအဋ္ဌပညာဆိုတာအထေကုဒရတ်ဟာလည်းပဲအဋ္ဌပညာလို့ခေါ်တယ်သူကလည်းပညာပဲခုနစပွဲဆိုတဲ့စလုံးနဲ့လူတွေမြင်ရတဲ့ခြေထောက်၄ချောင်းသုံးဖို့ခြေထောက်၃ချောင်းရှိတဲ့အရာပေါ့လူတွေခေါ်နေကြတဲ့ပုံပန်းတဏ္ဍာန်ရှိတဲ့စပွဲနှစ်ခုရှိတယ်နော်စပွဲဆိုတဲ့စကလုံးရဲ့သူစကလုံးကပေါ်ပြနေတဲ့အရာဝတ္ထုရဲ့နှစ်ခုရှိတယ်။ဇပွဲဆိုတဲ့စကလုံးကိုတတ္ထပညာလို့ခေါ်တယ်။သူစကလုံးကပေါ်ပြနေတဲ့အရာဝတ္ထုကြတော့အဋ္ဌပညာလို့ခေါ်တယ်။အဲ့ဒီအဋ္ဌပညာကိုဘာကြောင့်ပညာလို့ခေါ်တော့ဆိုပညာပိယတိတိပညာတိတဲ့စကလုံးဖြင့်သိရသောကြောင့်ပညာလို့ခေါ်တာ။မှန်ပါဗျာ။ဟောလူကိုသိတဲ့အခါလည်းပဲစကလုံးနဲ့ပဲသိရတာပဲတယောက်နဲ့တယောက်ပြောလဲစကလုံးနဲ့ပဲသိရတာပဲစကလုံးနဲ့ဖော်ပြခံရသောကြောင့်အဋ္ဌပညာတဲ့ဒါကိုအဘိဓမ္မာထသင်္ဃဟာကျမ်းမှာဖော်ပြထားတာနော်မှန်ပါပါဘုရားပညာပေတိတိပညာတိသိအောင်လုပ်သောကြောင့်လည်းပညာဒါကတတ္တပညာစကလုံးနေဝေါ်ဟာရတွေအမည်နာမတွေဒါတွေကိုတတ္တပညာလို့ခေါ်တယ်သူစကလုံးနေအမည်နာမတွေဝေါ်ဟာရတွေကနေပေါ်ပြတဲ့အရာဝတ္ထုကြတော့အဋ္ဌပညာတဲ့။ဘာဖြစ်လို့အဋ္ဌပညာလို့ခေါ်တော့ဆိုရင်အမည်တွေဝေါ်ဟာရတွေစကလုံးနေဖြင့်သိအပ်သောကြောင့်သိရသောကြောင့်သူကြလည်းပညာပဲတဲ့။ဟုတ်ကဲ့လား။မှန်လားပါဗျ။အဲ့တော့ပညာဆိုတာတတ္ထပညာအဋ္ဌပညာဒီလိုပညာနှစ်မျိုးအဲ့ဒီပညာနှစ်မျိုးကိုတစ်ခါထပ်ပြီးတော့ခွဲလိုက်တဲ့အခါကျတော့မရှိတာကိုရောခေါ်လို့မရဘူးလားရပါတယ်ရတယ်နော်မရှိတာတခုပြောပြမယ်လောကမှာမရှိဘူးလို့သတ်မှတ်ထားတာယုံမှာဂျိုးမရှိဘူးလို့ပြောကြတယ်ခုမော်ရန်ရေယုံကြတော့ပြောတတ်ဘူးဂျိုးပေါက်ချင်းပေါက်နေမှာနော်အဲ့တော့ယုံကြိုးဆိုတာယုံမှဂျိုးမရှိတဲ့အတွက်ကြောင့်ယုံကြိုးလို့ပြောလို့မရဘူးလားရတယ်ယုံကြိုးဆိုတဲ့စကားလုံးကိုပြောလို့မရဘူးလားရတယ်သို့တော့ယုံကြိုးလို့ပြောတဲ့အတိုင်းတကယ်ဂျိုးကိုရှာတွေ့နိုင်မှာမလားတွေ့နိုင်ပါဘူးမတွေ့နိုင်ဘူးအဲ့ဒါလို့မရှိတာတဘာပင်ကောမရှိတာလည်းဖြစ်မယ်တဘာဝအပြင်လည်းမရှိတာလည်းဖြစ်နိုင်တယ်အဲ့ဒီမရှိတာကိုအစွဲပြုတ်ပြီးတော့ခေါ်ထားလို့ရှိရင်တော့အဝိဇ္ဇမာနပညာလို့ခေါ်တယ်မရှိတဲ့ပညာတဲ့တကယ်မရှိတာကိုအရှိလို့ပြီးတော့လူတွေကပြောလို့ရှိကြတယ်ဒါကိုအဝိဇ္ဇမာနပညာလို့ပြောတာ
အဲတချို့ဟာကြတော့တဘာဝအပြင်တကယ်ကိုရှိတယ်တကယ်ကိုရှိတယ်ဥပမာမဲ့စိတ်ဟောအာယုံကိုတိတတ်တဲ့သဘောကိုစိတ်လို့ခေါ်တယ်လူတိုင်းလူတိုင်းမှာစိတ်ရှိတယ်မတွေ့နိုင်ဘူးလားတွေ့နိုင်တယ်စိတ်ဆိုတဲ့အာယုံကိုတိတတ်တဲ့သဘောလူတိုင်းလူတိုင်းမှာမရှိဘူးလားရှိပါတယ်ခင်ဗျအဲ့ဒီအရှိကိုဆွဲပြုတ်ပြီးတော့ခေါ်ပညာတဲ့စိတ်ဆိုတဲ့ဝေါဟာရလေးကြတော့ဝိသမာနပညာလို့ခေါ်တယ်ဥပမာမဲ့နိဗ္ဗာန်နိဗ္ဗာန်ဆိုတာလေဖျားဆူဆူကနိဗ္ဗာန်ကိုဝန်ဆန်တော်မူကြတယ်ယန္တာပုဂ္ဂိုလ်တွေလည်းကိလေသာအတော်ကုန်သွားတဲ့အခါကျနိဗ္ဗာန်ကိုဝန်ဆန်တော်မူကြတယ်လူတိုင်းလူတိုင်းကလည်းဒီကောင်းမှုကြောင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပါလို့ဤလို့ဆိုပြီးတော့နိဗ္ဗာန်ကိုဥတည်ဆူတောင်းနေကြတယ်။အဲ့ဒီနိဗ္ဗာန်ဟာတကယ်ရှိသလားလို့ဆိုတော့အငြိမ့်တအနေနဲ့တကယ်ရှိတာဖြစ်သောကြောင့်နိဗ္ဗာန်ဆိုတဲ့စကားလုံးသည်ဝိသမာနပညာ။ပညာတော်ပညာဖယ်သူကဟုတ်ကဲ့လား။အရှိကိုခေါ်ထားတဲ့ပညာလို့ဒီလိုပြောတာ။အဲ့ဒါကိုဝိသမာနပညာ။ဝိသမာနရှိတာကိုခေါ်တယ်အဝိဇ္ဇမာနမရှိတာကိုခေါ်ထားတာဒီနှမျိုးထပ်ပြီးတော့ဒီလိုပေါင်းသေးတယ်ခွဲသေးတယ်ပညာတွေကတော့အမျိုးစုံပဲပညာဆိုတာအထင်နေအမြင်နေကိုကြည့်ပြီးတော့စွဲပြီးတော့ခေါ်လိုက်တာတခါတရံကြတော့ခေါ်ခြင်းသလိုခေါ်တာလူဆိုတာဥပမာမဲ့အသားဖြူတဲ့လူကိုလည်းမောင်နဲ့လို့ခေါ်ခြင်းခေါ်တာမောင်ညိုလို့ခေါ်ခြင်းခေါ်မယ်အသားမဲ့တဲ့လူကိုလည်းမောင်ဖြူလို့ခေါ်ခြင်းခေါ်မယ်။ကြိုက်ကြလား။မကြိုက်ပါဘူး။မကြိုက်တာတွေလည်းအများကြီးပဲ။ဟုတ်ကဲ့လား။မှန်ပါပါဗျာ။ခေါ်ခြင်းဟာဆွဲမှတ်ပြီးတခູ່ကိုဆွဲပြီးတော့ခေါ်လိုက်တာ။မချောလို့ဆိုရင်ပဲချောချင်မှချောမှာနော်။မှန်ပါပါဗျာ။အေးမယုတ်ဆိုဆိုပြီးတော့အယုတ်ချောချင်လဲချောနေမှာပဲ။မှန်ပါပါဗျာ။မမှန်တာကိုဆွဲပြီးတော့လူလောကမှာခေါ်ခြင်းတလူခေါ်ကြတဲ့အခေါ်ဝေါ်တွေအားလုံးဟာလည်းပဲပညာတည်ကြီးပဲလို့ဒီလိုပြောတာနော်မှန်ပါပါဘုရားဒါတွေဟာမမှန်ဘူးလားလို့ဆိုတော့သမုဒိသစ္စာအနေနဲ့တော့မှန်တယ်ဘာကြောင့်မှန်လို့အားလုံးကသဘောတူထားလို့မှန်တာမှန်ပါပါဗမာစကားထဲမှာရှိတယ်မို့လားလူညီရင်ဤကိုကျွဲဖတ်ဆိုတာဟုတ်ကဲ့မှန်ပါပါလူညီလို့မှန်နေကြတဲ့အမှန်နေလို့ဒီလိုပြောတာအဲ့ဒါဟာသမုဒိသစ္စာဒီတိုင်းပဲလူလောကမှာရှိသမျှဝါဒတွေအားလုံးဟာသမုဒိသစ္စာတွေကြီးပဲပညာတွေကြီးပဲမမှန်တာကိုဆွဲပြောတာလည်းရှိတယ်မှန်တာကိုဆွဲပြောတာရှိတယ်ဟုတ်တာကိုဆွဲပြောတာရှိတယ်မဟုတ်တာကိုဆွဲပြောတာရှိတယ်ဘာပဲပြောပြောလူတွေကအတိမတ်ပြုလိုက်လို့ရှိရင်ဒါသမုဒိသစ္စာဖြစ်သွားရောဒီပညာလေးတစ်ခုကသမုဒိသစ္စာဖြစ်တယ်မှန်ပါဗျာအဲ့သမုဒိသစ္စာသာဝရမှန်းနေတာမဟုတ်သေးတဲ့ကြောင့်ကြည့်လေသတင်းစာထဲမှာနာမည်ပြောင်းတာတွေမတွေ့ဘူးလားတွေ့ပါရဲ့ဗျာသမုဒိသစ္စာဆိုတော့ပြောင်းလို့ရတယ်တဲ့ဘာဖြစ်လို့တုန်းဆိုတော့ချက်စလေးပဲလေးပဲဆွဲပေးလိုက်တာပဲအမိခေါ်စရာလေးတစ်ခုတတ်မှတ်ပေးလိုက်တာပဲဘာပဲခေါ်ခေါ်ဟုတ်ကဲ့လားမှန်ပါဗျာအေးဒါကြောင့်မလို့အခေါ်မှန်သမျှတွေကပညာတွေလို့ဒီလိုအောက်မရမှတ်ရဒါဖြင့်ဒီပညာကဘာအတွက်အသုံးချရတာတုံးလို့ဆိုတော့ပညာကလည်းအလွန်အရေးကြီးတယ်လောကသတ်မှတ်ထားတဲ့အတိုင်းအလုံးလေးစားကြရမယ်လိုက်နာကြရမယ်အများသတ်မှတ်ထားတဲ့အတိုင်းခေါ်ထားတဲ့အတိုင်းအလုံးလေးစားရတယ်ဒါပညာရဲ့တဘာဝမှန်ပါဗျာကြည့်လေအဝတ်အစားတွေပဲကြည့်ဒါကပစိုးလို့သတ်မှတ်ထားလို့ရှိရင်အမျိုးသမီးတွေဝတ်ရတာဝတ်ပါဗျာသင်္ကန်းလို့တတ်မှတ်ထားတဲ့အဝတ်ကိုလူတွေဝတ်ရတာဝတ်ပါဗျာမဝတ်ဘူးတကယ်တော့အဝတ်ဟာအဝတ်ပဲဟုတ်တယ်မလားမှန်ပါဗျာသို့တော်လည်းသမုဒိသစ္စာအပြင်အများကဒီလိုတတ်မှတ်ထားသည့်အတွက်ကြောင့်မှန်းနေဒီသမုဒိသစ္စာရဲ့သဘောကိုနားမလည်သည့်အတွက်ကြောင့်တချို့နိုင်ငံသားတွေကမေးကြတာရှိတယ်ဟေးရွှေရကုံဖရာကြီးကအုပ်ပုံကြီးပဲဗမာပြည်ကလူတွေအုပ်ပုံကြီးရှ िख ိုးနေကြတာလားလို့ဒီလိုမေးတယ်ဒါသမုဒိသစ္စာနားမလည်လို့ပြောတာနော်မှန်ပါဗျာရွှေရကုံဖရာဟာအုပ်ပုံမှမဟုတ်တော့ပဲဖရာဖြစ်နေပြီလေမှန်ပါဗျာအားလုံးကအုပ်လို့ဘယ်သူပြောသေးလဲပြောပါဗျာ
ေးတမ္မလိုက်တာနဲ့တပြိုင်နဲ့သမုဒိသစ္စာဆိုတာအလုံးကတီးပြုတ်ပြီးတမ္မလိုက်တာနဲ့တပြိုင်နဲ့သူကအတီးဖြစ်သွားတာမှန်လားပါဗျာသူတို့လည်းရှိတာပဲလေရုပ်ပုံကြီးတွေကိုးကွယ်တာသူတို့လည်းရှိတာပဲသို့တော့အုတ်ရှိခိုးတယ်လို့သူတို့ကအပေါ်ယံပြောကြတာဒါအုတ်လားလို့ဆိုဘယ်အုတ်ဟုတ်မလဲဟိုအုတ်ကုန်တဲ့ကအုတ်နဲ့ရွှေရကုန်ဖရားနဲ့ဘယ်တူတော့မလဲဟုတ်ကဲ့ဟုတ်ပါဗျာအေးဖရားလို့တတ်မှတ်လိုက်ခရေကဥမာပဲမန္တလေးကြောက်စစ်တန်းသွားကြည့်၆တုံးကြီးတွေထူကြတယ်အမျိုးမျိုးဆင်ရုပ်ထူတာလည်းရှိတယ်ချင်းသေးရုပ်ထူတာလည်းရှိတယ်ဖရားရဲ့ရုပ်ထူတော်ထူတာလည်းရှိတယ်ဖရားရုပ်ထူတော်ထူလိုက်တာနဲ့တပြိုင်နက်ယောသီလေးစားဖို့တာဝန်ရှိသွားပြီဖရားလို့ဖရားဆင်တုလို့ခေါ်ကြတယ်ဘယ်သူကမှဟုတ်လားချင်းသေးရုပ်တို့ဆင်းရုပ်တို့မခေါ်ဘူးမှန်လားပါဗျာရုပ်ပုံလေးပေါ်လာတာနဲ့တပြိုင်နက်တည်းဒါဖရားပဲမယုံမသိမလေးစားလို့ရင်ပြစ်ရှိတယ်အေးဖရားထုတဲ့လူတွေကတော့ထင်ကြတယ်အနေကစားမတင်သေးရင်ဖရားမဖြစ်ဘူးလို့မဆိုင်ဘူးဒီဟာကဟုတ်ကဲ့မှန်လားပါဗျာဖရားလို့သတ်မှတ်လိုက်တာနဲ့တပြိုင်နက်ဟောအများကအတိမတ်ပြုထားသည့်အတွက်ကြောင့်ဒါဖရားပဲမှန်လားပါကြည့်လေတခုခုတတ်မှတ်ပြီးတော့ပစ္စည်းတစ်ခုထုတ်လိုက်တယ်တခုခုတတ်မှတ်ပြီးပစ္စည်းကိုထုတ်လိုက်တယ်ဆိုပါစို့ကျွေတဲ့ပစ္စည်းတွေလုံးတဲ့နေရာမှာထမင်းထဲဖို့ဆွန့်ကြိုင်ရယ်နောက်ဖေးတော့မို့အိုးရယ်အတိတ်ကြီးပဲနှစ်ခုစလုံးဟုတ်ကဲ့လားမှန်လားပါဗျာတခုကိုတော့နောက်ဖေးအိုးလို့ခေါ်လိုက်တယ်တခုကစွန်းစွန်းကြိုင်လို့ခေါ်တယ်မှန်ပါပါကဲအဲ့ဒါနောက်ခုအပြောင်းလဲလုပ်လို့ရမလားမရပါဘူးခင်ဗျာရဘူးဘာဖြစ်လို့တော့ပြည့်ညက်ဖယ်ဒါတူတူပဲဟုတ်ကဲ့မှန်ပါပါခင်ဗျာအသိစက်စက်ဆိုဘာမှမထူဘူးတူတူပဲသို့တော့အမိပြည့်ညက်တင်လိုက်တာနဲ့တပြိုင်နဲ့နောက်ဖေးအိုးဖြစ်အသုံးပြုမဲ့ဟာကိုအစာအာဟာရထည့်လို့မဖြစ်တော့ဘူးမဖြစ်ဘူးဘယ်သူမှလည်းမထည့်ဘူးပင်ကိုစိတ်ရှိတဲ့ပုဂ္ဂိုလ်ဘယ်သူမှမသုံးဘူးဟုတ်ကဲ့လားမှန်လားပါဗျာအေးမသိတဲ့ပုဂ္ဂိုလ်ကြတော့သုံးကောင်းသုံးမိလိုက်မယ်သူ့ဟာနဲ့သူသတ်မှတ်ထားလိုက်တာဖြစ်တဲ့အချိန်ကနေစပြီးတော့ဒီအရာဝတ္ထုကဒါပဲဖြစ်သွားတာထို့တူပဲအုတ်တွေကိုဆင့်ဆင့်ပြီးတော့ဇေရီတက်လိုက်တာနဲ့ဇေရီဆိုတဲ့အတိမတ်အားလုံးကရောက်သွားပြီလေမှန်လားပါဗျာရောက်သွားတာနဲ့မယုံမသိလို့ရင်ငဲကြည့်တော့တာပဲဒါမှန်လားပါဘာဖြစ်လို့ငရဲကြီးတော့ဆိုပြမလို့တဲ့စိတ်နဲ့လှုပ်တာကိုမှန်လားပါဗျာအေးသမုဒိသစ္စာဆိုတာအမတန်မှကြီးမားတယ်နော်မှန်လားပါဗျာလောကလူတွေဟာသမုဒိသစ္စာနဲ့ပဲနေနေကြရတယ်အလုံးဟာသမုဒိသစ္စာကိုရိုသေလေးစားပြီးသမုဒိသစ္စာအတိုင်းသတ်မှတ်ပြီးတော့နေကြရတယ်သမုဒိသစ္စာကိုဖောက်ဖျက်မယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာစိတ်မမှန်တဲ့ပုဂ္ဂိုလ်တော်၎င်းဖြစ်သွားလိမ့်မယ်ဟုတ်ကဲ့လားမှန်လားပါဗျာစိတ်မမှန်တဲ့ပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်ဒါကြောင့်မို့သမုဒိသစ္စာမြတ်စွာဘုရားကိုယ်တိုင်ကသမုဒိသစ္စာကိုအခြေခံထားပြီးတော့ဟောတဲ့တုတ်တန်တရားတွေရှိတယ်ဘာကိုဟောလဲလို့ဆိုရင်ကြည်မင်္ဂလတုတ်တန်မှာကြည်အတေဝနာစဘာလနာပဏိတာနိစတေဝနာလူမိုက်တွေမပေါင်းနဲ့တဲ့မင်းတို့ပညာရှိတဲ့ပုဂ္ဂိုလ်ပေါင်းလို့ဆိုတော့ဟောလူမိုက်ရဲ့ပညာရှိရဲ့လို့ဒါသမုဒိသစ္စာပိုင်းကခွဲပြောလိုက်တာလေမှန်ပါပါဗျာအဲ့ဒီလူမမခွဲလို့ရှိရင်လူမိုက်မှလည်းယုံတဲ့နာမည်ရှိတာပဲပညာရှိမှလည်းယုံတဲ့နာမည်ရှိတာပဲလို့ဒီလိုသွားပြောလို့ရမလားမရပါဗျာမရဘူးလူမိုက်နဲ့ပညာရှိနဲ့မတူတဲ့အချက်တွေအများကြီးရှိတယ်သို့တော့လူတူတူပဲလို့ဆိုပြီးတော့လုံးလို့မရဘူးတဲ့နော်မှန်ပါပါဗျာပရမတ်နဲ့ပြည့်ညက်အငင်းခုံတွေအရင်တော့ကမြန်မာပြည်မှာတော်တော်လေးဖြစ်ခဲ့ဘူးတယ်သူ့နေရာနဲ့သူမှန်တယ်လို့ဒီလိုမှတ်ရမယ်ငင်းစရာမလိုဘူးเนาะမှန်ပါပါခင်ဗျာသမုဒိသစ္စာကလည်းသမုဒိသစ္စာဘိုင်းမှာမှန်တယ်သမုဒိသစ္စာအတိုင်းလိုက်နာရမယ်သမုဒိသစ္စာအတိုင်းမလိုက်နာလို့ရှိရင်ထိုပုဂ္ဂိုလ်သည်စိတ်မမှန်တဲ့ပုဂ္ဂိုလ်ဖြစ်သွားမယ်အဲ့တော့သမုဒိသစ္စာကိုအသုံးပြုပြီးတော့ဗုဒ္ဓမြတ်စွာကလူတွေရဲ့ကျင့်ဝတ်တွေကိုချမှတ်တော်မူခဲ့တယ်။ဘာလုံးသင့်နေဘာမလုံးသင့်ဘူးဆိုတာကြည့်ဒီလူတွေမှာအစင်းစစ်အေးမင်းကအဖေမင်းကသားသမီး
ဟာလာမင်းကအမေကြည့်လူတွေမှာဟိုက်ဟာရာကီအဆင့်ဆင့်ခွဲထားခဲ့တယ်အဖေလှုပ်သူအမေလှုပ်သူသားသမီးလှုပ်သူဟောသားသမီးလှုပ်တဲ့ပုဂ္ဂိုလ်ကအမေအဖေဆိုပြီးတော့လေးစားရမယ်ဆောင်ရွက်ရမယ်ဝတ္တရားတွေဆောင်ရွက်ပေးရမယ်စော်ကားလို့မရဘူးဟုတ်ကဲ့လားမှန်ပါပါဗျာဟာအမေဟာလည်းအမျိုးသမီးပဲအဖေဟာလည်းအမျိုးသားပဲဒီပြင်လူတွေလည်းအမျိုးသားပဲဒီပြင်လူတွေလည်းအမျိုးသမီးတွေပဲလို့ဒီလိုပြောလို့ရပါမလားမရပါဘူးဗျာမရဘူးသူ့ဖို့မှလေးစားရမယ်အမေအဖေဆိုတာဖြစ်သွားလာပါ။အညီကောင်မောင်နှမဆိုလဲညီကောင်မောင်နှမလို့ဒီလိုတတ်မှတ်ထားတဲ့သမုဒိသစ္စာအတိုင်းအမှန်ကန်ပဲဖြစ်နေ။လူချင်းတူတူပါပဲဆိုလို့လုံးလို့မရဘူးတဲ့။ကြည့်လေတောက်ရည်ဦးတဲ့ကရည်နဲ့အိမ်သားတဲ့ကရည်တူတူထားလို့ရလား။မရပါဘူး။ရည်တော့တူတူပါပဲ။ဟုတ်ကဲ့လား။မှန်ပါပါဗျာ။သို့တော်လဲနေရာတို့အတုံးတို့ကြတော့ကွာသွားတယ်။ကွာသွားသည့်အတွက်ကြောင့်လူတွေရဲ့စိတ်ထဲမှာလည်းခွဲခြားမှုဖြစ်သွားတယ်။အေးဒါကြောင့်မလို့သမုဒိသစ္စာဆိုတာသူတင်ရတဲ့သူရှိရသမုဒိသစ္စာကိုပယ်ဖြတ်ပြီးသမုဒိသစ္စာကိုဖောက်ဖြတ်တဲ့ပုဂ္ဂိုလ်ဟာလောကမှာယူသွတ်တဲ့ပုဂ္ဂိုလ်ပဲဖြစ်မယ်တဲ့နော်မှန်ပါဗျာယူသွတ်တဲ့ပုဂ္ဂိုလ်ပဲဖြစ်မယ်မြတ်စွာဘုရားဒီသမုဒိသစ္စာကိုအကျုံးအသုံးပြုပြီးတော့ရှောင်ရမယ်တရားတွေဆောင်ရမယ်တရားတွေသင်္ခါရဝါရတုတ်မှာမိဘကျင့်ဝတ်တွေသာသမီကျင့်ဝတ်တွေဆရာသမားကျင့်ဝတ်တွေတပည့်ကျင့်ဝတ်တွေအလौရှင်ရဲ့ကျင့်ဝတ်တွေအလौသမားတွေရဲ့ကျင့်ဝတ်တွေဆိုပြီးတော့စီကန်းတွေအမျိုးမျိုးမြတ်စွာဘုရားဟောခဲ့တယ်လောကကြီးပွားရေးတွေတန်တရာကြီးပွားရေးတွေကိုဟောခဲ့တာသမုဒိသစ္စာပိုင်းကဟောတာပါမှန်ပါပါခင်ဗျာဒါကြောင့်မို့လို့သမုဒိသစ္စာဟာလောကကြီးတစ်ခုလုံးကိုစီကန်းကလနာရှိရှိနဲ့ကြီးပွားတိုးတက်အောင်ဆန်းဆောင်နိုင်တာဖြစ်သောကြောင့်သမုဒိသစ္စာဟာပယ်ရမယ့်အရာမဟုတ်ဘူးတဲ့သူ့နေရာနဲ့သူလေးစားလိုက်နိုင်ရမယ်လို့ဒီလိုပြောတာနော်မှန်လားပါဘုရားအဲ့တော့ပညာတိမှန်သမျှဟာသမုဒိသစ္စာလို့ဆိုတော့ကဲပညာရဲ့အသွင်ပြင်တရံလေးကိုကြည့်ရအောင်ဘာကြောင့်ပညာလို့ခေါ်ရသလဲဘယ်လိုသဘာဝတရားကိုပညာလို့ခေါ်သလဲဆိုတာကိုကြည့်ရအောင်ခုနကပြောခဲ့ပြီလူတွေနေစဉ်သုံးနေတဲ့စကားလုံးတွေမှဲ့ခေါ်ထားတဲ့အမည်နာမတွေထိုအမည်နာမတွေကဖော်ပြတဲ့အရာဝတ္ထုတွေထိုစကားလုံးတွေကဖော်ပြတဲ့အရာဝတ္ထုတွေအားလုံးဟာပညာကြီးပဲလို့ဒီလိုပြောခဲ့ပြီးပြီเนาะမှန်ပါဗျာကဲဒါဖြင့်ပညာရဲ့သဘောလက္ခဏာကဘယ်ပုံဘယ်တဏ္ဏရှိတယ်လဲလို့ဆိုရင်ပညာဆိုသည်မှာတဲ့ဘယ်လိုပဲ general consensus အများကအတိမတ်ပြုထားပေမဲ့လို့ပြဉ္ညာဆိုသည်မှာပုံပန်းတရံပြက်သွားလို့ရှင်အမည်ပြောင်းသွားတတ်တယ်တဲ့ဟုတ်လားဒါပြဉ္ညာရဲ့သဘောမှန်ပါပါပြဉ္ညာဆိုတာတရံပြက်သွားလို့ရှင်အမည်ပြောင်းသွားတာကဲချီဘုန်းကြီးတို့တွေဝတ်နေတဲ့အဝတ်ရေပုံရအဖြစ်ပြောရအောင်ဘုန်းကြီးတို့တွေဝတ်နေတဲ့အဝတ်ဟာဝါခွန်းကနေရတဲ့ခြီးကနေဖြစ်လာတာနော်ပထမဆုံးကအပင်မှာသီးနေတဲ့အရာကိုဝါခွန်းလို့အပင်မှာပွင့်နေတဲ့အရာဝါခွန်းလို့ဒီလိုမပြောကြဘူးလားပြောရပါတယ်ခင်ဗျာအေးဝါခွန်းပင်ကဝါပင်ကနေပွင့်ပြီးတော့သီးလာတဲ့ဒီအရာဝတ္ထုလေးကိုလူတိုင်းကဝါကွန်းဝါကွန်းအင်္ဂလိပ်လိုကြ cotton လို့ခေါ်တယ်။ကဲအဲ့ဒီဝါကွန်းလေးကိုခြီအဖြစ်ပုံတရံပြောင်းလိုက်မယ်။ဝါကွန်းလို့ခေါ်သေးလား။ခေါ်တော့ပါခင်ဗျာ။ဘယ်သူမှမခေါ်ခေါ်ပါအောင်ဆိုတော့ခေါ်တော့မှာမဟုတ်တော့ဝါကွန်းဒီခြီဖြစ်သွားပြီ။လူတိုင်းလူတိုင်းဟာခြီလို့ပဲခေါ်ကြတယ်။အဲ့ဒါပြည့်ညက်ရဲ့သဘောပဲ။မှန်ပါပါခင်ဗျာ။တရံပြောင်းသွားတာနဲ့အမည်ပြောင်းသွားရတယ်ကြည့်ကဲတခါခြီးကိုတခါရက်ကန်းစင်ပေါ်တင်ပြီးတော့ရက်လိုက်တယ်အတိုင်ခြီးအပေါက်ခြီးနဲ့အပေါက်ခြီးနဲ့ရက်လိုက်တယ်ခြီးလို့ခေါ်သေးလားမခေါ်တော့ပါဘူးအထဲတဲ့ဖြစ်သွားပြန်ပြီအဲ့ဒီကျတော့နာမည်ပြောင်းသွားပြန်ပြီခြီးဘွားကနေအထီဘွားရောက်သွားပြန်နော်
အဲ့ဒီအထဲကိုတခါပုံစံအမျိုးမျိုးနဲ့လူတွေဝတ်တဲ့အဝတ်စုံချုပ်လိုက်တဲ့အခါကျတော့ဟောကြည့်နာမည်မျိုးမျိုးပြောင်းသွားရင်ဒါကတီရှပ်တဲ့ဒါကဘာနဲ့ဆိုပြီးတော့အမျိုးစုံခေါ်ကြပြန်မှန်ပါဗျာဘုန်းကြီးတွေဝတ်ထားကြတော့သင်္ကန်းနဲ့ဟုတ်ကလားမှန်ပါဗျာအမျိုးစုံဖြစ်မသွားဘူးလားဖြစ်သွားပါတယ်ဗျာအဲ့ဒီလိုပုံပန်းတန်တန်နေတရံကြောင်းလိုက်တာနဲ့အမြည်ပြောင်းပြောင်းသွားတဲ့အရာတွေကိုပညာလို့ခေါ်တာပါဆိုတော့ပညာဟာမြဲတဲ့အရာမဟုတ်ဘူးတဲ့နော်မှန်ပါဗျာရဲတဲ့အရာမဟုတ်ဘူးထို့တူပဲကြည့်လေဇပွဲလို့ခေါ်တာအသားနဲ့လှုပ်ထားတဲ့ဇပွဲကိုပြောရအောင်ပရမတုံးကတစ်ပင်မှနေတုန်းကဇပွဲလို့မခေါ်ပါဘူးကျွန်းဆိုရင်ကျွန်းမင်းကြီးလို့ပဲခေါ်မယ်တခြားပင်နေဆိုရင်တခြားသူ့နာမည်နဲ့သူခေါ်မယ်အဲ့ဒီတစ်ပင်ပရမတုံးကတစ်ပင်လို့ခေါ်တာလှဲလိုက်တဲ့အခါပြီးတော့ခွဲစိတ်လိုက်တဲ့အခါကျတော့တစ်သားလို့ဖြစ်သွားပြန်ရောမှန်ပါပါဗျာတစ်ပင်လို့ဘူးကမခေါ်ဘူးတစ်သားဖြစ်သွားအဲ့ဒီတစ်သားကိုမှတခါပရိဘောဂဆရာကပုံတရံအမျိုးမျိုးနဲ့ဆက်လိုက်မယ်အသုံးဆောင်ကြည့်ပြီးဆက်လိုက်မယ်ဆိုရင်ဟောဒါကူတော့ဇပွဲခေါ်တယ်ဒါကူတော့ကလထိုင်ခေါ်တယ် ਨੇ လူတွေအသုံးဆောင်အမျိုးမျိုးဖြစ်မသွားဘူးလားဖြစ်သွားပါရဲ့ခင်ဗျာပညာဆိုတာရပ်မနေဘူးနော်ပုံတရံပြောင်းတာနဲ့လိုက်ပြောင်းအောင်မှာပဲခုနအဝတ်ထည်လေးကိုကြည့်ထိုအဝတ်ထည်လေးကိုမဝတ်တော့ဘူးလည်းနီးစုံလုံးမယ်ခြေတုပ်ပစွန်းလုံးမယ်ဆိုရင်အထဲအဝတ်လိုခေါ်သေးလားမခေါ်တော့ပါဘူးမခေါ်တော့ပြန်ဘူးအသုံးလိုက်ပြီးတော့နာမည်ပြောင်းသွားပြန်ရောကဲအိမ်မှာကဲအိမ်မှာပိုးနေတယ်ဒီတိုင်းကြီးအသုံးမကျတော့ဘူးဆိုပြီးတော့မီးတဲ့ထဲလိုက်တဲ့အခါကျတော့ပြာဖြစ်သွားတယ်အဲ့ဒီကျတော့အဝတ်အထဲခေါ်သေးလားမခေါ်တော့ပါဘူးပြာလို့ဖြစ်သွားပြန်ရောဟုတ်ကလားအဲ့ဒါလို့တခုပြီးတခုပြောင်းလဲပြီးတော့နေတာမတီမြဲပဲနဲ့ပုံတရံပြောင်းသွားတာနဲ့အမြည်ပြောင်းပြောင်းသွားတာမှန်လည်းများဟာဒါပညာတဲ့ဒါစာပေကျမ်းကမှဆိုတာကိုဘုန်းကြီးချက်ပြီးတော့ပြောတာမှန်လားပါဗျာယတ္တမိန်ဘိန်နေနတ္တံတမညာယတ္တမိန်အချင်းပစ္စည်းဝတ္ထုတခုဟာဘိန်နေပုံတရံပြတ်သွားမယ်ဆိုရင်နတ္တံတမညာအဲ့ဒီအမြည်မဟုတ်တော့ဘူးတဲ့ကြည့်မြေအိုးဆိုတာလေးပဲကြည့်ပထမဆုံးကရှင်စေးထိုးရှင်စေးကိုပုံတရံလှုပ်လိုက်တဲ့အခါကျတော့ဟောမြေအိုးလို့ခေါ်လာမှန်ပါပါဗျာတခါထိုးမြေအိုးကွဲသွားတဲ့အခါကျတော့အိုးကွဲလို့ခေါ်ပြန်အမုံထောင်းလိုက်တဲ့အခါကျတော့ကြည့်မြေမုံပြန်ဖြစ်သွားဘူးလားဖြစ်သွားပါလေဗျာဟောတရံပြောင်းတိုင်းအမည်နာမတွေလိုက်ပြောင်းနေတာတဲ့အဲ့ဒါပညာရဲ့သဘောပဲမှန်ပါပါဗျာပညာဆိုတာနောက်တစ်ခုကညာနေနဝဝိဖေဓိတိအသိဉာဏ်နဲ့ခွဲစိတ်ပြီးတော့ကြီးလိုက်မယ်ဆိုလို့ရှိရင်လည်းအမြီးပြောက်သွားသေးတယ်တဲ့အသိဉာဏ်နဲ့ခွဲစိတ်ပြီးတော့ကြီးရမယ်ခွဲစိတ်ကြီးလိုက်တာနဲ့အမြီးပြောက်သွားရင်လည်းပြညတ်ဖဲတဲ့နော်မှန်ပါပါဗျာကဲအခုတရားဝဲလာကြတယ်ဘာနဲ့လာတော့မင်းကားနဲ့လာတယ်ကားလို့ပြောတဲ့အရာတစ်ခုကိုရှာကြည့်ရအောင်တစ်ခုစီတစ်ခုစီမေခွန်းနေထုတ်လိုက်မယ်ကားမှာအစိတ်ပိုင်းနေမြောင်များစွာရှိတယ်နော်မှန်ပါပါခင်ဗျာအပေါ်ယံကြည့်လို့ရှိရင်ကားရဲ့ body ရှိတယ်အောက်ပိုင်းကဘိန်းရှိတယ် engine ရှိတယ်ဟုတ်လားတကားတွေပါတယ်အစိတ်ပိုင်းနေအကုန်လုံးတစ်ခုစီတစ်ခုစီပြောမယ်ဆိုရင်ကားဆိုတဲ့နာမည်ရှိသေးရဲ့လားရှိတော့ပါခင်ဗျာဘိန်းကိုကားခေါ်တာလားလို့ဆိုဘိန်းကဘိန်းပဲကားမဟုတ်ဘူးကားလို့ခေါ်စရာရှားမတွေ့တော့ဘူးတစားစီဖြုတ်ပြီးတော့ကြည့်လိုက်လို့ရှင်အသိဉာဏ်နဲ့ခွဲစိတ်ကြည့်လိုက်မယ်ဆိုရင်ဘယ်မလဲကဘယ်မလဲကဒါကဘိန်းဒါကဘောဒီဒါကအင်ဂျင်ဒါကတခြားသူဆိုင်ရဆိုင်ရစက္ကရိယာတွေဟောဒါဘယ်မှာလဲကဆိုတာပြောလိုက်ရင်ကလို့ခေါ်စရာရှိသေးရဲ့လားဟုတ်ပါရဲ့မရှိတော့ပါခင်ဗျာမရှိဘူးအဲ့ဒီတိုင်းပဲလူတွေကနေကြည့်ပြီးတော့ပြောကြတယ်အေးတစ်ပင်ကြီးလဲသွားတယ်လဲသွားဘယ်ဟာပြောတာလဲတစ်ပင်လို့မေးပြီးတော့တခုစီတခုစီခွဲပြီးတော့ပြောမယ်အမြင့်ကိုတစ်ပင်ခေါ်ရလားဆိုမဟုတ်ဘူးအမြင့်ကအမြင့်တစ်ပင်ဆိုတာဒါလားလို့ကင်ပြောမယ်ဆိုရင်အမြင့်ကိုပြောရင်အမြင့်လိုပဲပြောရမယ်ပင်စီကိုပြောရင်ပင်စီပဲအကိုင်းအခက်ကိုပြောရင်အကိုင်းအခက်ပဲအရွက်ကိုပြောရင်အရွက်အပွင့်ကိုပြောအပွင့်အသီးကိုပြောအသီးဆိုဟောသူ့နာမည်တွေနဲ့သူရှိနေတဲ့ကတစ်ပင်လို့ခေါ်စရာဟာပျောက်သွားပြန်မှန်ပါပါဗျာအေးအဲ့ဒါပညာရဲ့သဘောပဲပညာဆိုတာတစုံတစ်ခုဆွဲပြီးတော့လူတွေကဒီဝါဟာရတင်ပြီးတော့အများအသိမှတ်ပြုခေါ်ထားတာတဲ့
တကယ်လိုက်ပြီးတော့ကြည့်လိုက်မယ်ဆိုဘာခေါ်တာတော့လို့တေချာမေးလိုက်လို့ရှိရင်ရှိကိုမရှိတော့လူခဏကိုလည်းဒီတိုင်းပဲကြည့်လိုက်လေအေးလူလို့ခေါ်တယ်ဘယ်ဟာခေါ်တာလဲခေါင်းကိုလူခေါ်တာလားဆိုရင်ခေါင်းကခေါင်းပဲလက်ကိုခေါ်တာလားဆိုလက်ကြည့်လဲလူမခေါ်ဘူးလေခြေထောက်ကိုခေါ်တာလားဆိုခြေထောက်ကြည့်လဲလူမခေါ်ဘူးအဲ့တော့ဒီအင်္ဂါရက်တွေအကုန်လုံးအစိတ်ပိုင်းတွေအကုန်ပေါင်းထားမှလူဆိုတဲ့ဩဟာရတစ်ခုဖြစ်လာတာပေါ့အဲ့ဒါကိုညာနေနဝိပေတိတိအတိညာဖြင့်ခွဲစိတ်ကြည့်လိုက်လို့ရှင်လဲနတ်တံတမင်ညာအဲ့ဒီအမည်မဟုတ်တော့ဘဲနဲ့အမည်ပြောက်သွားရင်ပညာတဲ့မှန်ပါပါခင်ဟောတာသမုဒိတစ္ဆာလို့ခေါ်တဲ့ပညာရဲ့သဘာဝလက္ခဏာပဲမှန်ပါပါပညာဆိုဒီမှာပုံတရံပြောက်သွားပြောင်းသွားလို့ရှင်အမည်ပြောင်းသွားတယ်ပုံတရံပြောင်းတဲ့နဲ့အမည်ပြောင်းတဲ့အရာတွေဟာပညာပဲအတိညာနဲ့ခွဲစိတ်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အမိပြောက်သွားလို့ရှင်လည်းပြင်းရဖဲတဲ့မိလိန်နာမင်းကြီးနဲ့ရှင်နာကတိန်တို့မိဖြည့်တဲ့အခါမှလည်းပါတယ်ဟုတ်ကလားမှန်ပါပါဗျာဒီသဘောပဲမိလိန်နာမင်းကြီးကယထာနဲ့လာတယ်ဘယ်ဟာယထာခေါ်တာတော့မင်းယထာခေါ်စရာမရှိတော့ပျောက်သွားတယ်လीမှန်ပါပါအေးအဲ့ဒီသဘောပဲပြင်းရဆိုတာဟာပုံတရံပြောင်းရင်အမိပြောင်းတယ်အတိညာနဲ့ခွဲစိတ်ကြည့်လိုက်လို့ရှင်ပျောက်သွားတယ်အဲ့ဒါပညာတဲ့အဲ့ဒီပညာကိုဘာအတွက်အသုံးပြုတာတော့ဆိုရင်ဟောလောကလူတွေစီကံတကြနေတတ်ဖို့စီမင်းဥပရေတိုင်းနေတတ်ဖို့ညီညီညွတ်ညွတ်နေတတ်ဖို့လောကမှာကြီးပွားတိုးတက်ဖို့ဆိုတာဟောဒီပညာနဲ့သွားရတယ်မှန်ပါဗျာအမေဖေလေးစားရမယ်ပြုစုရမယ်ဒါကယဟန်တန်ကယဟန်တန်ကဆိုရင်ယဟန်တန်ကโยเตยะเรฮ้ออမျိုးစုံပဲအဆင့်လိုက်အဆင့်လိုက်လူတွေတိမှပြုတ်ထားတဲ့အတိုင်းလေးစားကြတာလေမှန်ပါပါအနှုတ်ဆိုရင်ပြည့်ညက်တွေကိုဖြုတ်လိုက်မယ်သမုဒိသစ္စာတွေကိုဖြုတ်လိုက်မယ်ဆိုရင်ဟေးလူချင်းလဲတူတူပဲလို့ဆိုလို့ရှင်အကုန်ရောထွေမကုန်ဘူးလားရောထွေကုန်ပါပါရောထွေကုန်ပါဟုတ်ကဲ့လားဒါကြောင့်မလို့သမုဒိသစ္စာရဲ့လောကကြီးကိုထိမ့်သိမ်းထားနိုင်တဲ့စွာအားဟာအမခန်းပါပဲလောကကြီးကကြီးပွားတိုးတက်နေတာသမုဒိသစ္စာပေါ်မှာကြီးပွားတိုးတက်နေကြရတာဒါကအစိုးရဒါကနိုင်ငံကောင်းဆောင်ဟုတ်လားမှန်ပါပါဒီလိုခေါ်ရလဲဒါသမုဒိသစ္စာပဲတတ်မှတ်ထားတဲ့အတိုင်းလေးစားရတယ်မလေးစားရင်ဒုက္ခရောက်တယ်နော်မှန်ပါပါအေးသူ့ဟာနဲ့သူတတ်မှတ်ထားတဲ့အတိုင်းလိုက်နာကြရတာဒါသမုဒိသစ္စာလို့ခေါ်တာ general consensus ယေဇောဘုရားကိုယ်တိုင်ပဲမင်္ဂလာတုတ်ကိုဟောတယ်သင်္ဃာနောဝါရတုတ်ကိုဟောတယ်လူချင်းဝတ်တွေဟောတယ်ဟောတာသမုဒိသစ္စာပိုင်းကနေဟောတာကဲနောက်တစ်ခုကပရမတ္ထသစ္စာကိုတွားအောင်မှန်ပါဗျာပရမတ္ထသစ္စာဆိုတာကျတော့သမုဒိသစ္စာနဲ့မတူတော့ဘူးသမုဒိသစ္စာကတရံပြောင်းလို့ရှိရင်အမြည်ပြောင်းသွားတယ် analyze လုပ်လိုက်ရင်ခွဲချမ်းစိတ်ချကြည့်လိုက်လို့ရှင်ပျောက်သွားတယ်မှန်ပါပါဟောပရမတ္ထကြတော့အဲ့ဒါမျိုးမဟုတ်တော့ဘူးဘယ်လိုပဲခွဲခွဲပျောက်မသွားဘူးသူကမှန်ပါပါဖြင့်ရှိနေတယ်တဘာဝအနေနဲ့ရှိနေတယ်ဘယ်နေရာပဲရောက်ရောက်ပုံတရံနေဘလောက်ခွဲပျောင်းပျောက်ဆိုပါစို့ခုနကဝါခွန်းဆိုတာလေးကြည့်ဝါခွန်းမှာနုညံ့တဲ့သဘောထက်မာတဲ့သဘောဒီသဘောလေးရှိတယ်။ကြင်ကြည့်လို့ရှင်ပူတဲ့အခါပူမယ်အေးတဲ့အခါအေးမယ်။တွန့်ကန်လှုပ်ရှားတဲ့သဘောလေးရှိတယ်။ဟောခက်မာတဲ့သဘောပျော့ဤတဲ့သဘောအဲ့ဒီသဘောလေးဟာပရမတ္ထအနေနဲ့ပြောမယ်ဆိုလို့ရှင်ပထဝီလို့ဆိုတဲ့ရုပ်ရဲ့အကြီးအသေးလေးတစ်ခုပဲ။မှန်ပါပါဗျာ။ material quality လို့ခေါ်တာ။ရုပ်ရဲ့အကြီးအသေးလေးပဲ။အဲ့ဒီရုပ်ရဲ့အည်အသွေးလေးဟာဝါခွန်းဆိုတော့ကလည်းရှိတာပဲခြေဖြစ်သွားတော့လည်းရှိနေတာပဲအထယ်ဖြစ်သွားတဲ့အခါကျတော့လည်းဒါလေးကပျောက်ပြီးတော့မသွားဘူးရှိနေသေးတာပဲပုံတရံအမျိုးမျိုးဘယ်လိုပဲချုပ်ချုပ်ဒါလေးကရှိနေတာပဲဟုတ်ကဲ့လားမှန်ပါပါဗျာအတွင်းအနှစ်သာရအနေနဲ့ကတော့ရှိနေတယ်နာမည်တွေအမျိုးမျိုးပြောင်းသွားတယ်ဝါခွန်းကနေခြေခြေကနေပြီးတော့အထယ်အထယ်ကနေပြီးတော့အဝတ်ဟောဘယ်လိုပဲပြောင်းသွားသွားသူတဘာဝအနှစ်သာရလေးရတော့ကျန်နေတယ်အဲ့ဒါလေးကိုပရမတ္ထလို့ခေါ်တာမှန်ပါပါဗျာပ
ปรมัตถะสุราปงตระหันเปียงไปแม้ไล่ไปเปียงไม่ตัวอู้ปงตระหันเป็ดตัวไปแม้ไล่ไปแล้วเป็ดไม่ตัวอู้เด้ดีชิเมดีชิเนี่ยเอ้อล่ะปรมัตถะเว้ยปรมัตถะสุราปรมะอเมญสงอัฏฐะกะติยะแม้อนิตตาระอเมญสงเนาะตะภาวะอเมญสงเนาะอนิตตาระตะนี้อาภิ မပြောင်းလဲတဲ့အနှစ်သာရလို့ဒီလိုပြောတာနော်မှန်ပါဗျာပရမတ္ထဆိုတာမပြောင်းလဲတဲ့အနှစ်သာရမပြောင်းလဲတဲ့သဘောတနည်းအားဖြင့်ဆိုပရမတ္ထဆိုတာပရမဆိုတာအမတန်ထူးခြားတဲ့အသိဉာဏ်ဖြင့်သိရတဲ့အထဆိုတာသဘာဝတရားလို့ဒီလိုလဲဖွင့်ဆိုကြတယ်ဘာပဲဖြစ်ဖြစ်မပြောင်းလဲတဲ့အနှစ်သဘောကိုပရမတ္ထလို့ခေါ်တယ်တဲ့အဲ့တော့ပညာဆိုတာအပေါ်ယံ အခေါအအပေါ်ယံများလာဖြစ်တယ်ပြောင်းလဲနေတယ်ပရမတ်ဆိုတာအတွင်းအနှစ်ကွာလီတီလို့ဒီလို့ပြောလို့ရတယ်နော်မှန်ပါဗျာအဲ့ဒီပရမတ်္ထကိုပရမတ်္ထဆိုတာလုံးဝမှန်ကန်သွားတယ်လုံးဝမှန်ကန်သွားတယ်ဘယ်နေရာရောက်ရောက်ဘယ်သူတဏ္ဍာန်ဖြစ်ဖြစ်ဘယ်နေရာပြောင်းပြောင်းသူကမပြောင်းဘူးအတွင်းအနှစ်သာရအနေနဲ့ထာဝရတည်ရှိနေတယ် အဲ့တော့မပြောင်းမှုဆိုတဲ့နေရာမှာဟုတ်မပြည့်စည်ဘူးလို့ပြောတာမဟုတ်ဘူးမပြည့်စည်ဘူးလို့ပြောတာမဟုတ်ဘူးဘယ်နေရာပဲရှိရှိဒီသဘာဝတရားဟာရှိနေတယ်လို့ပြောတာပစ္စည်းဝတ္ထုတစ်ခုဘယ်လိုပဲပုံသဏ္ဍာန်ပြောင်းသွားသွားရှိတယ်ဆိုပါစို့စပွဲလုပ်တဲ့ကျွမ်းသားတွေကျွမ်းမင်းကြီးကနေလာတယ်ကျွမ်းမင်းကြီးမှလည်းခုနကမာတဲ့သဘောပြောတဲ့သဘောရှိတယ်နောက်တစ်သားအဖြစ် ခွဲစိတ်လိုက်တဲ့အခါလဲမာတဲ့သဘောပြောတဲ့သဘောရှိနေတယ်လို့မယ်ဆိုလိုတာပထဝီဆိုတဲ့ဒီရုပ်ရဲ့မထီးရဲခွာလတီကတော့ရှိနေတော့မယ်လို့ဒီလိုပြောတာမှန်ပါဗျာခုနကကျွမ်းကနေတစ်သားတစ်သားကနေစပွဲလို့ဒီလိုအမြည်တွေပြောင်းသွားပြီမဲ့လို့အတွင်းအနှစ်ဖြစ်တဲ့မာသဘောပြောသဘောကတော့ဒီမြဲတီးနေတယ်လို့ဒီလိုဆိုလိုမယ်မှန်ပါဗျာအဲ့ဒါပရမတ်လို့ပြောတာ လုံးဝပြောင်းလဲမှုမရှိဘူး။ပညာနဲ့စန့်ကျင်ဘက်သဘောတရား။ဒီပရမတ္ထဟာမှန်ကန်နေတဲ့။ဘာဖြစ်လို့မှန်ကန်တာတော့ဆိုလို့ရှိရင်သဘာဝအားဖြင့်မှန်ကန်လို့တဲ့။ခုနကတည်းကတော့အများအသိမှပြုလို့မှန်တာ။ပရမတ္ထသစ္စာဆိုတာကအများကအသိမှပြုခြင်းပြုမပြုခြင်းနေသူ့ဟာသူမှန်နေတာပဲ။မှန်ပါဗျာ။မိဆိုတာပူတဲ့သဘောရှိတယ်။ ဟေးနှစ်ထောင်၅ရာလွန်ခဲ့တဲ့နှစ်ထောင်၅ရာကမိကမပူဘူးအေးတယ်ခုမှပူလာတယ်လို့ဒီလိုပြောင်းလဲတာရှိရလားမရှိပါဘူးဗျာမရှိဘူးမြန်မာပြည်ကမိကသာပူတယ်တခြားနိုင်ငံမိကမပူဘူးလို့ရောရှိရလားမရှိပါဘူးဗျာမရှိဘူးမိရဲ့သဘာဝသည်ပူတဲ့သဘောပဲပူတယ်လောင်တယ်ဆိုတဲ့သဘောဟာဘယ်မှာပဲရှိရှိမိဟာပြောင်းလဲခြင်းသဘောမရှိဘူးလို့ပရမတ်ဆိုတာအဲ့ဒါမျိုးကိုပြောတာ
absent absolute reality lower mande mandaya absolute reality or ultimate reality lower mangan ne nau song aman tabawa taya lo dilo pyo da paramattha ko bae takha thap pi lo leri sia ro yi ya khwe pya de le paramattha tissa ko bae thap pi lo khwe lai de kha ma tabawa tissa ne Ariya tissa, so miro, leri siaro yen, no muta quer. Paramattha tissa, mangane surene yamare. Tabawa tissa, ne ariya tissa, no muta quer. Tabawa tissa, sura. A chandaku, bubido, manelu biora, loa, mamma ho de bude. Ariya tissa, jaroma, loa, a man, lo, dilu, yas of your heart. Leri siaro yen, dilu, quebido. Tapi, tabawa tesa suraga. Tu tabawa diari ye si. Tabawa diari ma si ni de. Ani itha go chibi do tabawa tesa. So bazo. Pada solusi. Ti dui de tabawa si de. Wirna sura kanzare tabawa si de. Tenya sura mada tabawa si de. Ho tabawa apsen tenu si. Tabawa tesa. Mani re, do the wall with Jimmy saying, Mani, you're a dying hote, the Bawa Tessa.
เอริทวาวัตติสสะดอมมาเวอริยะติสสะชุรองกะจิมาตวาได้เด้จิปรมัตถะติสสะไบงกะจิเมซุโลชิงคนะตมุติติสสะเนี่ยมาဖြစ်သွားတယ်အမေဆိုတာဘယ်မလဲအဖေဆိုတာဘယ်မလဲယောက်ျားဆိုတာဘယ်မလဲမျိုးသမီးဆိုတာဘယ်မလဲဘယ်ဟာကိုအဝတ်ခေါ်တာလဲလို့ကြည့်လိုက်မယ်ဆိုလို့ရှင် ปรมัตถะชุรองกะนี่จี้ไล่รู้สิตมุติติสสะก็ပြောดาเนี่ยอมาริจี้ไปอกုံแล้วมันมันเนาะมันเนาะญาณเนี่ยคว่จี้ไล่เองอกုံเปี่ยวตัวไปหอกล่ะมันเนาะอติญาณเนี่ยชาจี้ไล่ตาเนี่ยลงมาไม่ရှိတော့แกไม่ပြောနေတဲ့လူဆိုတာဘယ်ဟာကိုပြောတာတော့ဆိုတော့လူလို့ပြောเสียဘာမှမရှိတော့อกုံเปี่ยวตัวရောအกုံอมาริဖြစ်နေဘာဖြစ်လို့တော့ဆိုလို့ရှင်ရုပ်နဲ့နံဒီနှမျိုးပဲရှိတာဟုတ် ရှုံးနံကလွဲလို့လူလို့ခေါ်เสียတခုမှမရှိဘူးเนาะမှန်ပါပါဗျာသူခေါ်တာတိုင်တခုမှမဟုတ်ဘူးဒါကြောင့်မို့ပရမတ္ထသစ္စာရှုတော်ကကြီးလိုက်လို့ရှင်သမုဒိသစ္စာဒီအလွဲအမှားဖြစ်သွားပြန်မှန်ပါပါဗျာသူရှုတော်ကသူကျင့်တော့မှန်တယ်သူတို့ပရမတ္ထရှုတော်ကနေကြီးလိုက်လို့ရှင်မှားသွားတယ်အဲ့တော့မြတ်စွာဘုရားကသမုဒိသစ္စာရှုတော်ကနေမကြည့်ပဲနဲ့ဘာဖြစ်လို့ပရမတ္ထသစ္စာရှုတော်ကကြီးခိုင်းတာတော့လို
ตมุติติสสาชุรังกะดาจีนี่มั้ยဆိုလို့ရှင်ตวยตามุกูเบร้อมมาไม่เผชาနိုင်มุอะตวยตาဆိုတဲ့ตนาโลภะကိုမဖယ်ရှားနိုင်တဲ့မြတ်ကလပ်ပတ်လုံးထုပ်ပုဂ္ဂိုလ်တွေတန္တရာဝကမလုံးနိုင်มุဘာဘာဖြစ်อ่ะဟောအမေဆိုတဲ့အမြင်နဲ့တွေ့တာမဲ့အဖေဆိုတဲ့အမြင်နဲ့တွေ့တာမဲ့ဒါကအမျိုးသားပဲအမျိုးသမီးပဲဆိုတာနဲ့တွေ့တာမဲ့ ဟုတ်တွေ့တာစရာအာယုန်တွေကိုအစစ်မှန်ထင်ပြီးတော့တွေ့တာနေလိမ့်မယ်မျက်စိလည်းလမ်းမှားနေတာဟုတ်လားမှန်ပါဗျာတင်ညာကမှတ်ထားတဲ့အတိုင်းတွေ့တာနေဥမ္မာပဲဒါကြောင့်မို့လို့ပရမတ္ထသစ္စာဆိုတဲ့ရှုထောင့်ကမကြည့်နိုင်နေတဲ့မြတ်ကာလပတ်လုံးသမုဒိသစ္စာကိုမကြော်လွှမ်းနိုင်နေတဲ့မြတ်ကာလပတ်လုံးတွေ့တာမှုလိုခြင်းမှုဆိုတဲ့တဏှာလောဘကိုမပယ်နိုင်ဘူးတဲ့မပယ်နိုင်လို့ရှိရင် မုန်တိမှုလို့ယွန်းရှာမှုလို့ဆိုတဲ့ဒေါသတွေလည်းလာမှာပဲမှန်ပါဗျာတွေ့တာမှုကိုအကြောင်းပြုပြီးတော့ဒေါသဖြစ်မှုဆိုတာပေါ်လာတာဟုတ်အဲ့တော့လောကလူတွေဟာအလုံးအမြင်မှားပြီးတော့ဒုက္ခတွေရောက်နေကြတာဟာပရမတ္ထသစ္စာရှုထောင့်ကမကြည့်နိုင်လို့ပဲเนาะမှန်ပါဗျာတခါအဲ့ဒီပရမတ္ထသစ္စာကိုပဲသဘာဝသစ္စာအရိယသစ္စာလို့ထပ်ပြီးတော့ခွဲလိုက်တယ်သဘာဝသစ္စာဆိုတာ ယသောဗျာကဝေဒနာကိုကြည့်ခွဲပြီးတော့ဟောတယ်ဒါကဒုက္ခဝေဒနာချမ်းသာတယ်ချမ်းသာမှုကိုခံစားတယ်ဒါကဒုက္ခဝေဒနာဆင်းရဲမှုကိုခံစားတယ်ဒါကအဒုက္ခမဒုက္ခဝေဒနာဆင်းရဲတာလည်းမဟုတ်ဘူးချမ်းသာတာလည်းမဟုတ်ဘူးစัจ ဒါတဘာဝတစ္ဆာရှုထောင့်ကနေကြည့်လို့ရှင်ချမ်းသာတယ်လို့လည်းပြောလို့ရတယ်ဆင်းရဲတယ်လို့လည်းပြောလို့ရတယ်ချမ်းသာဆင်းရဲနှစ်ခုစัจ အရိယသစ္စာဟာလုံးဝအမှန်တရားပဲတဲ့။တဘာဝသစ္စာတောင်မှအရိယသစ္စာရှုထောင့်ကကြည့်လိုက်ရင်မှားနေသေးတယ်တဲ့။ဘာဖြစ်လို့တော့ဆိုချမ်းသာတာဆိုတာဘယ်မလဲလို့မေးလို့ရတယ်။ဘာဖြစ်လို့တော့အခုချမ်းသာတဲ့ထင်တဲ့အရာဒီချက်ချင်းပဲချမ်းသာတယ်လို့ထင်လိုက်တာနဲ့တကြိုင်နဲ့သူကပျက်စီးသွားပြီ။ဘယ်မှာလဲချမ်းသာလို့မေးစရာဖြစ်သွားတယ်။ဟုတ်ကဲ့လား။ဒါကြောင့်မို့မြတ်စွာဘုရားကဒုက္ခလို
ဒီနေ့ဒီနေ့ထဲမှာဇန်ချမ်းသာတွေပါနေတယ်ဆိုတာတတိထားเนาะမြတ်စွာဘုရားကသစ္စာလေးပါးကိုဟောတဲ့ထဲမှာဒုက္ခသစ္စာလို့ဟောထားတာဒါရီသမီးတွေနဲ့ပြောနေတာလဲဒုက္ခသစ္စာပဲဟုတ်ကဲ့လားမှန်ပါဗျာလူတွေကတော့ဒါကိုဒုက္ခလို့မမြင်ဘူးလေစီးပွားဥစ္စာတွေတိုးတက်လို့ပြောနေတာဟောဒါလည်းဒုက္ခသစ္စာတယ်မယ်ဘာဖြစ်လို့တော့ဆိုမတည်မြဲလို့မှန်ပါဗျာမမြဲတဲ့ရှုထောင့်ကနေကြည့်မယ်
อริยทิศาชุรังอ่ะจิโลษิยตบาวะทิศาอเนเนี่ยตบาวะทิศาอเนเนี่ยฮ้อถ่าดาดีเป็นเนี่ยมาตัวเลยเด้เลริชะรอยะมันละบาเด้จิกุตุเด้อกุตุเด้นํายกขวายกุตุสร้าอนวิสสะอภิเกณฑ์เนี่ยทุกข์วิปากะฉันนาโกสร้าอโจ้โกไปเด้ถ้าตบาวะทิศาชุรังอ่ะเปล่าล่ะมันละบาเด้กุตุก็ก้องอยู่ฉันนาฤไปเด้ ဟုတ်လားအပြစ်ခင်းနေတယ်ဒါအရိယသစ္စာရှုတော့ငါကြည့်လိုက်လို့ရှင်ဘယ်မလဲအပြစ်ခင်းတာဘယ်မှာလဲကောင်းကျိုးချမ်းသာစွာစို့ကုသိုလ်လုပ်ပြီးတော့နှပ်ဖြစ်တယ်လူဖြစ်တယ်အဲ့ဒီလူဟာဘာဖြစ်တနေ့တနေ့တခြားအိုးလာတယ်နောက်ဆုံးကျတော့နာရယ်သေးတယ်ဟုတ်ကဲ့လားမှန်ပါဗျာချမ်းသာဆိုတာဘယ်မှာလဲလို့မေးကြရှိတာလေအဲ့တော့ကုသိုလ်ရဲ့အကျိုးဟာလည်းပဲဒုက္ခနဲ့ပဲအဆုံးတတ်နေတာ
อริยะทิสสาชุรองก็เปล่าเหมือนสมัยกุตุสุเรอนาเวสสะทุกขวิปากะสุเรที่ตะบาวะเตยอภิเคนเนสุเรตะบอเตยะแลม้านี่เลยอภิเตชีเลยบาอภิเตรอีที่กุตุริลุโลชินที่กุตุอ่ะอภันตะเลเลโอราอภันตะเลเลนาเลสุเรอโจริโหดูทุบลุนี่เลยดูทุบลุเตอโจริอ่ะดีดาดาริปานี่เลยหอกล่ะมาล่ะครับสุว่าสุอสิทธิ์ดิปานี่เลยพอ อสิทธิปาณีฤทธิ์เจ้าอภิเคนเนี่ยสิ้นลงย่อลงเปล่าลงไม่อยากโอ้เอออริยทิสสาชุรังก็ฉิไล่มั้ยสมมุติว่าคุตุก็เลยทุกข์ไปทุกข์เลยหยอดตัวอกุโนเนี่ยสอบอย่าตะวิติงคาระทุกข์นี่อารมณ์หาทุกข์หนูเป็นข้อเลยอ๋ออริยทิสสาชุรังก็ฉิไล่มั้ยสมมุติว่าตบาวะทิสสาเลยอมายิผิดตัวเลย ปรมัตถทิสสาชุรังก็จริงเลยตมุติทิสสาแล้วอมาจริงဖြစ်သွားတယ်ถ้าจําหมดลูกตะแกอสิอมันကိုยะจริงก็อริยทิสสาปรมัตถทิสสาတွေကอริยทิสสาจํามาတာလုံးဝအမှန်ဆိုတာရှားတွေ့မှာဖြစ်ပါတယ်မှန်ပါဗျာตมุติทิสสาอมันလို့ပြောတာအများကသဘောတူထားလို့အမှန်လို့ပြောရတာ ปรมัตถทิสสาတွေကသဘာဝทิสสาကိုအမှန်လို့ပြောတာသူ့ရဲ့သဘာဝကိုကြည့်ပြီးတော့ပြောတာအရိယသစ္စာကရှုထောင့်ကနေကြည့်လိုက်လို့ရှင်ဒါတွေကမှားနေသေးတယ်အရိယသစ္စာအမှန်ဆိုတာတကယ်အရိယသူတော်မြတ်တွေသိတဲ့သဘာဝတရားကိုပြောတာတဲ့ဟုတ်ကဲ့မှန်ပါဗျာအရိယသူတော်ရှင်ဖြစ်ပြီးတော့အရိယဉာဏ်မျိုးရတဲ့အခါကျတော့မှတကယ်အမှန်ဆိုတာတွေ့နိုင်ပါတယ်မှန်ပါဗျာအေးဒါကြောင့်မို့လို့ปรมัตถทิสสาကိုမြတ်
ลูรีเยอตเวดาริโกเผชาနိုင်ဖို့အတွက်ပရမတ္ထသစ္စာမြင်အောင်ကြည့်ပါပရမတ္ထသစ္စာမြင်မှအရိယသစ္စာစိုက်ထိမှတကယ်အမှန်ဆိုတာတွေ့နိုင်ပါလိမ့်မယ်အဲ့ဒီလိုမဟုတ်လို့ရှင်အမှားကိုပဲလူတွေဟာလက်ခံပြီးတော့အမှန်လို့ဒီလိုတတ်မှတ်ပြီးတော့နေကြမှာပါတဲ့အေးမြတ်စွာဘုရားကအဘိဓမ္မာ 9 ကျမ်းမှာဟောဒီသစ္စာ2မျိုးပြည့်ညံ့တဲ့ပရမတ်ဆိုတာကိုဟောထားပါတယ်မှန်ပါဗျာအဲ့ဒီဟောထားတဲ့ထဲကပရမတ်ဆိုတာကြတော့ အမှန်တရားဆိုတာ၄မျိုးပဲရှိတယ်လို့ဒီလိုသတ်မှတ်ထားတယ်။တကယ်တဘာဝအမှန်တရားဟာ၄မျိုးစိတ်စေတသိက်ယုတ်၄ပါးပရမတ္ထတရား၄ပါးတဲ့။အဲ့တော့ကိုယ့်ရဲ့တဏ္ဍာမတရားတွေကိုတွေးအောင်ရှာဖို့လို့တယ်။နောက်ရည်တည်ကြတော့ရုပ်ကံတွေစားပြီးတော့တစ်ခုချင်းတစ်ခုချင်းခန္ဓာကိုယ်ထဲမှာရှာတွေ့နိုင်အောင် အလွယ်ဆုံးလည်းဖြစ်အောင်ဘုန်းကြီးတို့ကြိုးစားပြီးတော့ရှင်းပြတချို့ဝေါ်ဟာရတွေကပါဠိဝေါ်ဟာရတွေပါလို့သို့တော်ပါဠိဝေါ်ဟာရပါပေမဲ့လို့အခက်အခဲမရှိအောင်တဘာဝစိုက်ထိပ်ပြီးတော့သိရှိနိုင်အောင်ဟောပြမယ်မြတ်စွာဘုရားသခင်ကိုရောမြတ်ကတန်ဋိဋ္ဌိကိုဖះဟောတဲ့တရားဟာကိုယ်တိုင်သိနိုင်တဲ့တရားတွေကြီးပဲသူပြောကိုပြောကိုယုံရတဲ့တရားမျိုးမဟုတ်ဘူးတဲ့နော် တန်ဋိဋ္ဌိကိုကိုယ်တိုင်မြင်နိုင်တဲ့တရားကိုမြတ်စွာဘုရားဟောတာဒါကြောင့်မို့လို့ပရမတ္ထတရား၄ပါးဆိုတာစာအုပ်ထဲမှာရှိတာမဟုတ်ဘူးကိုယ်ခန္ဓာကိုယ်ထဲမှာရှိပါတယ်ကိုယ်ခန္ဓာကိုယ်ထဲမှာရှိတာကိုတွေ့အောင်ရှာနိုင်ဖို့ဒါဆက်ပြီးတော့လေ့လာကြရမှာဖြစ်ပါတယ်ပရမတ္ထတရားဆိုတာစိတ်စေတသိက်ယုတ်၄ပါးစိတ်စေတသိက်ဆိုတာလောကလူတွေဒီကနေ့
ပေါ်ရတဲ့လူရဲ့သုံးပြောနေတဲ့ပြောနေကြတယ်အဲစိတ်တိုးတယ်လို့စိတ်ဆိုးတယ်လို့စိတ်ကြည်တယ်လို့စိတ်မကြည်ဘူးလို့ပြောနေတဲ့အရာတွေကဒါစိတ်စေတဲ့နှစ်ခုကိုယဉ်ညွန့်နေတာပါလို့ဒီစကားကဟုတ်ကဲ့မှန်ပါဗျာအဲ့တော့လူတိုင်းလူတိုင်းဟာဒီစိတ်အကြောင်းကိုပြောနေကြတာသို့တော့စိတ်ရဲ့အကြောင်းကိုအသေးစိတ်လေ့လာကြည့်မယ်ဆိုရင်စိတ်ဟာအမျိုးမျိုးဆိုတာကိုပေါ်လာပါလိမ့်မယ်မှန်
ဆိတ်ရှိဆက်ကိုဆန်စိတ်တွေနဲ့ပေါင်းလိုက်တဲ့အခါမြောက်ပွားလိုက်တဲ့အခါ40ခန်းမှာ80ကိုးဆိုတာမရှိဘူး80ကိုးကိုပြောခြင်းဘယ်လိုပြောလို့ဆိုရင်တစ်ခုယုတ်60လို့ပြောတာတစ်ခုယုတ်တစ်ခုယော့နေတဲ့90လို့ပြောတာနော်မှန်ပါဗျာအေးမြန်မာပြည်ဒီဆရာတော်ကြီးတွေကဘာသာပြန်တဲ့အခါမှာအေကုဏ90ဦးတီကိုပါဠိနောက်လိုက်ပြီးတော့တစ်ခုယုတ်စိတ်တစ်ခုယုတ် 60 လို့သူလိုပြောတာเนาะမှန်ပါပါဘုရားအေးစိတ်ပေါင်းက89ဆိုတာအသေးစိတ်လေ့လာကြရမယ်နောက်ပြီးတော့စေတသိက်က52နှစ်52နှစ်မျိုးရှိတယ်ဒါတွေကသူ့ဟာသူ့တဘာဝတရားတွေတဘာဝလက္ခဏာတွေရှိတယ်ဆံရဆံရတဘာဝတွေရှိသည့်အတွက်ကြောင့်စေတသိက်ကစိတ်ကိုမှီပြီးတော့ဖြစ်နေတဲ့တဘာဝတရားတွေကိုစေတသိက်လို့ခေါ်တယ် အဲ့ဒီစေတသိက်တွေက50နှစ်စေတသိက်ကဆိုတာစိတ်ကိုမှီပြီးတော့ဖြစ်နာစိတ်နဲ့တူတူဖြစ်နေတဲ့သဘာဝတရားတွေတဲ့နော်မှန်ပါပါဘုရားနောက်တစ်ခါယုတ်ဆိုတာရူပဆိုတဲ့စကားလုံးကိုယုတ်လို့ပြောတာမှန်ပါပါဘုရားယုတ်ဆိုတာအလုံးအားလည်းဗမာစကားလို့ဖြစ်နေပါပြီလူရဲ့မျက်စိနဲ့မြင်ရတာတို့ထိတွေ့လို့ရတာတို့အကောင်အထည်ရှိနေတဲ့အရာအကောင်အထည်ရှိတာရောမရှိတာရောပေါ့ အယုံကိုမသိတတ်တဲ့သဘာဝတရားတွေအလုံးပေါင်းစုပြီးတော့ယုတ်လို့ခေါ်တာဟုတ်ပြန်တတ်တဲ့သဘာဝတရားလို့ယုတ်လို့ခေါ်တယ်အဲ့ဒီယုတ်ကို27ရှင်မျိုးဆိုပြီးတော့ခွဲခြားပြတယ်ဒီ27ရှင်မျိုးကိုလည်းဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာတွေ့အောင်ရှာရမယ်မှန်ပါပါဗျာနိဗ္ဗာန်ဆိုတာကတော့ဟောဒီစိတ်တွေစေတသိက်တွေယုတ်တွေအကြောင်းတရားမရှိတော့သည့်အတွက်ကြောင့်အကြောင်းတရားချုပ်သွားလို့ စိတ်စေတသိက်ယုတ်တွေလုံးဝမပေါ်တော့ဘူးမဖြစ်တော့ဘူးဆိုလို့ရှိရင်တော့ဒါနိဗ္ဗာန်ပဲပေါ့မှန်ပါပါဗျာအကြောင်းတရားတွေကိုမှီပြုပြီးတော့စိတ်တွေစေတသိက်တွေယုတ်တွေဖြစ်နေအောင်ပဲဆိုလို့ရှိရင်နိဗ္ဗာန်ဆိုတာမရနိုင်သေးဘူးတဲ့နော်မှန်ပါပါဗျာဒါကြောင့်မို့လို့အကြောင်းတွေအကုန်ချုပ်ငြိမ့်သွားလို့ယုတ်နံတွေအကုန်ငြိမ့်သွားလို့ရှိရင်တော့ဒါနိဗ္ဗာန်ဆိုတာဒုက္ခခတ်သိမ်းချုပ
ตะคุสิตะคุสิมีรู้มีรู้ขันธ์อะไรมาชาบุยตุ้ยชีบุยอะไรด้วยเสร็จแล้วพี่รู้นายเอ็มยามาหัวจามาพี่บาร์เลยทีนี้รู้ตามมุติทิศาเนี่ยปรมัตถทิศาทีนี้มีอยู่ข้อชาพี่รู้หัวจามาพี่บาร์เลยอารมณ์เราเดียเช่นกันดูเราเช่นไรได้ดูดีตามมุติทิศาสุราอันยานีรู้มันนี่เรื่องมันนับเสด็จปรมัตถทิศาชูรองอ่ะชีลายรู้เช่นตามมุติทิศาเรียมาตัวอย่างนี้ทิศาลูกมาข้อไหนโน้บูเด้อ ปรมัตถทิศาเลยเวทบาวทิศาอริยทิศาลุนมีอยู่ใครได้คำว่าทบาวทิศาเรียกมันกันในตัวเลยเวอริยทิศาชูรองอ่ะจีไรไม่สุญมาตัวไหนนี่เลยเดี๋ยวว่ามันสุราอริยทิศาทัศน์สิเรสุราอารมณ์กุศลกุศลทบจับีมันเดียวด้วยสิองจูซาอาทุนในจับาสิกงนดี มิตรปุยตัดวามยาสวาเทียงกว่าฉันตาจาวาสีมิตรใจฉันต้องอาบฉันเย็นเย็นจาวาสี
တသေကြမ္မာတသေကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေဓမ္မောတရံပြိဝိတဝါနဝိတာတဗ္ဗေတမုဟတာအာစရမရာတိတိဘာဝံနိဗ္ဗာဏံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပြောက်ကြည်တရားစီကိုမိဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသတာပိပူဇာညစ်နောက်ကိလေသာအစေတောက်ဟူသမျှတို့သည်သမုဒ္ဒပိဉ္စပဲတွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမရောက်အောင်ပဲဖြောင်းအပ်ကုန်သည်ဟွန်တူစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအာစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘဝံကိလေသာဟုဘုခတိံကိဉ္ဉ္ယအစ်ဖြစ်ပေထသောနိဗ္ဗာဏနိဗ္ဗာန်ဟုကိုအေးမြူတော်သူသာရောတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်နေမြင်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း